ဒီနေ့မှာယခင်များကိုရှင်းပြပေးမှာကအနုဓာရသုတ်ကိုရှင်းပြပေးပါမယ်။ဘာဖြစ်လို့အနုဓာရသုတ်ကိုရှင်းပြရလဲဆိုတဲ့အခါကျတော့ရှေးတင်ခန်းစာမှာပရိသသမုတ်ဘတ်တစ်ခုလုံးဟာဒါဒုက္ခကြီးပဲ။ဘုရားပြည့်စတ်အသင်္ခါရတို့သွားလိုက်တဲ့အခါမှာနော်ပရိသသမုတ်ဘတ်မှာကအနုလုံပါဠိတော်ဆိုတာရှိတယ်။ဒါကို တခုချင်းစီတင်ပြီးပါပြီဝိသာပြည့်စရာတင်ခါရတင်ခါရပြည့်စရာဝိညာဉ်ဝိညာဉ်နဲ့ဝိသာကြောင့်တင်ခါရဖြစ်တဲ့တင်ခါရကြောင့်ဝိညာဉ်ဖြစ်တဲ့ဒါလို့ဆက်သွွားလိုက်တဲ့ခါကျရင်နောက်ဆုံးဇာတိကြောင့်သရမဏ္ဍသောကပြိတွေဝဒုက္ခဓမ္မနာတာဥပယတာတန်ဘုံဝန္တိတန်ဘုံဝန္တိဆိုတာကဖြစ်ကြဂုံဤအေးဝမေတ္တာတကိဗရတဒုက္ခခန္ဓာတတန်ဘူရောဟောတိအော်ဒုက္ခအစုကြီးဟာတန်ဘူရောထင်ရှားဖြစ်နေတယ်အนุလုံပါဠိတော်လား အဝိဇ္ဇာယအတွေ့ဝအာတေတဝိရာကနိယောတာသင်္ခါရနိယောတ္တဆကလုံပို့လေးတွေပါလာတယ်အဲဒီဆကလုံပို့လေးတွေကိုဓမ္မကြည့်ပါမယ်အဝိဇ္ဇာယအတွေ့ဝအာတေတဝိရာကနိယောတာသင်္ခါရနိယောတ္တဒီဆကလုံကအရှင်းမပါဘူးပရမတော်ကအဝိဇ္ဇာပြည့်စရာသင်္ခါရ တို့ကြတော့ဝိသာယတွေဝအာသေးတာဝိရာကညျောတာသင်္ခါရညျောတော့ဘာသာတိုင်းပြန်ရင်အဝိသာယအဝိသာဤတွေဝတာလျင်အာသေးတာအကျွင်းမဲ့အာသေးတာဆိုတာကအကျွင်းမဲ့နည်းနည်းလေးတော့မကြံတော့ဘူးအလုံးအရာခတ်လုံးဆုံးပေါ့ဝိရာကညျောတာဝိရာကရာကဆိုတာတနာဘူးเนาะရာကနဲ့ကင်းပြတ်နေတယ်အချုပ်သွားတယ်ကင်းပြတ်ပြီးတော့မှချုပ်တယ်အမှ ဒါကအပိဓာန်ကအပိဓာန်ကပါတာပြန်ကြက်ပါအာတိတဝိရကကနေရောတာဆိုတာအာတိတရဲ့ဝိရကရဲ့နေရောတာရဲ့ပေါင်နေရာကခင်းချောင်းဖြစ်တော့မတ်ဖြစ်အကျွင်းမဲ့ချုပ်ငိင်းသွားတယ်အရတမတ်နဲ့ချုပ်သွားတယ်ရဟနာပြမပဲဒုသာချုပ်ပါလိမ့်မယ်အဲနောက်ဆုံးဖြစ်တဲ့အရတမတ်လိမ့်မဲ့လေးဖို့မှာအရတမတ်နဲ့ချုပ်သွားတာကိုဆုတ်လိုပါတယ်သောရမံမှာအဝိဇ္ဇာကြံသေးတယ်တကရာကံကြံသေးတယ်အနာကံကြံသေးတယ်အရတမတ်နဲ့ချုပ်တာကိုအကျွင်းမရှိချုပ်တယ်လို့ဆိုလိုပါတယ်ဒါကြောင့် အတိဒဝိရကဏျောရာ라ကကင်းက <c oughs> <c oughs> ြောင့်ဖြစ်တော်မဖြစ်အကျင်းမဲ့ချုပ်ခြင်းသူကိုမြမမြဗမာတော့ဝိသာဤအရတမဖြစ်အကျင်းမဲ့ချုပ်ခြင်းကြောင့်တာလေရနော်တာလင်းဆိုတာတွေ့ဝောက်ပြောတာအ2အဝတာလင်းပဲအကျင်းမဲ့ဆိုတော့အကျင်းမဲ့အအတိတာပါနော်အအတိတာအကျင်းမဲ့ကဘာသာပြန်တာ အဲဝိရ so, ာကတဏှာနဲ့ပြတ်တယ်အတဏှာနဲ့တဏှာကင်းပြတ်သွားပြီဆိုတော့မတ်နဲ့ရထမတ်ကြမှာပဲရထမတ်နဲ့ဝိရာကဆိုတာဏိရောဓသာချုပ်သွားတယ်နော်ဒါကဏိရောဓသာချုပ်သွားတယ်အဲနောက်ဆုံးမတ်နဲ့ချုပ်တယ်လိမ့်မတ်လေးပုံမှာနောက်ဆုံးမတ်နဲ့ချုပ်တာကိုယဉ်ညွှန်းပါအဲအဝိဇ္ဇာအခြင်းမရှိချုပ်ပြီးဆိုရင်သင်္ခါရချုပ်တယ်သင်္ခါရချုပ်ရင်ဝိညာဉ်ချုပ်ဝိညာဉ်ချုပ်ရင်နှယုတ်ချုပ်တာသက်တိုက်ပဲပြိစ္ဆေဓမ္မဘအလုံးချုပ်သွားမယ်သူပါဠိကိုပြန်တော်ပါမယ်ဒါတော့မုဂဥပနိဒယတရားစကံပွဲတွင်မှာဝေရတဲ့ ສະຫວ aing ສາຢູ່ວ່າອາຈິໄດ້ຢາວ່າເນາະໂຕປະຕິລົມພາລີລົດກວ່າວ່າເອີ້ສະຫນາເຊົ້ວວ່າແລ້ວຄາມາສາດີນີ້ຍໍລະສະຣາມະນະນະຕົກາປະຣິເດວາດຸກຂະອໍມະນະຕຸພາລາຕານິລະຸຊັນຕິນິລະຸຊັນຕິເຊົ້ວຈາກຸງອີ່ຈະລູພາສາປ່ຽນໄດ້ວ່າເຊົ້ວຈາກຸງອີ່ເອວະມີດັດຕະກິວະລັດຕະດຸກກະຂັນຕະຕະເອວອນອີນີ້ພິເອດັດຕະໂທອີອີບໍ່ກິວະລັດຕະຕະຕະພິນິເດໂຕຕຸຈີດັດຕະພິນິເດໂຕເ ဒုက္ခချုပ်တယ်အနုလုံပါဠိပဋိလုံပါဠိဒါအနုလုံပါဠိဒုက္ခဖြစ်နေတယ်ပဋိလုံပါဠိဝိသအတွင့်မရှိချုပ်တယ်သင်္ခါရချုပ်တယ်ချုပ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 ်သွားတယ်နောက်ဆုံးဘာချုပ်သွားလဲဒုက္ခချုပ်သွားတယ်ဒုက္ခဖြစ်နေတယ်ပဋိလုံပါဠိဒုက္ခတွေချုပ်သွားတယ်ဆောရီဒုက္ခဖြစ်နေတယ်အနုလုံပါဠိတော့ဒုက္ခဖြစ်နေတယ်အနုလုံပါဠိတော့ ဒုက္ခတွေချုပ်သွားတယ်ဒီနီးနဲ့ဒုက္ခတွေချုပ်သွားတယ်ပဋိလုံပါလေတော့ဒါဆိုရင်ဒုက္ခဖြစ်ပြီဒုက္ခချုပ်တယ်ဒါညှိချုပ်လိုက်ရင်ဒီသေစာထွက်လာတယ်အဲတော့အဲဒီဘယ်ဟုတ်ထိုင်ခန့်စီခြင်းတဲ့အတွက်ကြောင့်မလို့မြတ်စွာဘုရားကိုယ်တိုင်ပဲဟောကြားတာတဲ့ပါဠိတော်တွေရတာဟာပါဠိတော်ဖြစ်တဲ့အတွက်ကြောင့်အထာကရာမဟုတ်ပါဘူးအဲဒါပါဠိတော်နဲ့မှလာတဲ့သုတ်တန်တို့ကိုကြားပြတ်ဒီမှာရှင်းပြမှာဖြစ်ပါတယ်အနုရာဒထုတ်တာပါတကယ်ဆိုရင်တော့အင်္ဂါစတ္တပါးတွေဒီပြိဿသမ္ပုတ်ဘက်ကိုပါဠိနီးနဲ့ရှင်းပြတဲ့အခါမှာ ကိုယ်လာနာပြားတို့သစ္စာနှစ်ခုကိုတောက်ပြရအလှည့်ရှိပါတယ်။ဒါမှမဟုတ်သူမသွားခင်မှာဒုက္ခဖြစ်ရဒုက္ခချုပ်တဲ့ဆိုတဲ့သက္ကလုံကိုဒုက္ခကြီးပဲရှိပြီးတော့ဒုက္ခဒုက္ခနဲ့ဒုက္ခချုပ်ရပဲရှိတယ်ဆိုတဲ့မြတ်စွာဘုရားရဲ့သက္ကလုံတစ်ခုနဲ့တုတ်တန်တစ်ခုနဲ့အထောက်ပံ့ရပြစေဖို့အတွက်ကိုဒါကိုထည့်သွင်းပြီးတော့မှပြောကြပါမယ်။ကာနာဝဂာနယအနုရာဓတုတ်ကာရဝနိုင်မြတ်စွာဘုရားရှင်သည်ဝေဒာလိပိမဟာဝံတော် ပြာသတ်2ပောက်တော့ကြောင်းနိုင်တဏှင်းသုံးတော်မူကြီးပြာရှင်ရာဝိဒာလိမှာတဏှင်းသုံးတယ်အရှင်အနုရာဒ္ဓဒီတဲ့အမြော့ဆောဘုရားနဲ့မနီးမဝေးဖြစ်တော့တောခြောင်းနိုင်နေကြီးတောခြောင်းมาနေတယ်အရှင်အနုရာဒ္ဓအဲ့တော့နေတဲ့အခါမှာသာသနာပြဘာအယူရှိကြအမြော့ဆောတော့ပရိုဗိုက်တွေဟာအရှင်အနုရာဒ္ဓတဲ့ရောက်လာပြီးတော့အရှင်အနုရာဒ္ဓနဲ့စကားတွေပါတယ်ပြောတယ်ပြင်ထိုင်တယ်ဒီအခါကျတော့အရှင်အနုရာဒ္ဓကိုမေးခွန်းနေနေ အာဇိအနုရာဒာရောက်ကြမျိုးဖြစ်တော့လုံခဲသောယောက်ျားမျိုးဖြစ်တော့တတော်တော်မြေသောဆိုတော့တင်တော့ဆရာမြေသောဖရာသည်တဲ့မြေသောဖရာဟာတဲ့ပြည့်ညတ်သည်ရှိတော့တဲ့ဘယ်လိုပြောလဲဗောဘယ်လိုဟောလဲဗောဘယ်လိုပြည့်ညတ်ထားသလဲဘယ်လိုတတ်မှတ်ထားသလဲအဲ့လိုဗောအောက်ကမေကုန်းလာပြီတတဝာသည်တဲ့သိပြီတဲ့နောက်မှဖြစ်သလားဖြစ်တယ်လို့ပြည့်ညတ်ထားသလားဖြစ်တယ်လို့တတ်မှတ်ထားသလားဖြစ်တယ်လို့ဟောလားပြောလားဒါနံပါတ်1မေကုန်းပါနော်နံပါတ်1မေကုန်းမှတ်ထားလိုက်ပါတတဝာသည် तेदीमा 9 night ဖြစ်သလားနောက်တော့တတဝဟာ तेदीमा 9 night မဖြစ်မဖြစ်တော့ဟုတ်လားတတဝရဲ့သိပြီးခါမှာပျောက်သွားတာပဲလားအမြကြီးလက်မြုပ်လိုက်တာပြီးွားပြီလားဗြဟ္မာမေဃောတော်ဝသိပြီးဖြစ်သလားဗြဟ္မာမေဃောဆိုရင်တော့သာမဏဗုဒ္ဓဘာသာဆိုရင်တော့သိပြီးရာဖြစ်တာဗောဟိုမှာမဖြစ်သွားတဲ့ အနှပ်ပြောက်သွားတယ်ခွေပြွတ်သွားတယ်အဲ့လိုမြဲကျသွားတယ်ဒီလိုမျိုးဖြေကောင်းဖြေနိုင်ပါလားသို့တော့ဒီတော့တောင်ဆက်ပြီးလေ့လာကြည့်ကြပါဦးဖျားရှင်ရအဲ့ဒီဖြေလားဆိုတော့အဲ့နမနိမေကောင်တတ်တော်ပါသည်သေဒီမ9နိုင်မဖြစ်ဘူးလို့ဟောနေလားနော်သေပြီးရဖြစ်သလားသေပြီးရမဖြစ်ဘူးလားဒီလိုဆုလို့ရလားနာမတော် ตราวาทีเตธีมา9၌ဖြစ်လဲဖြစ်ဤမဖြစ်လဲမဖြစ်อ่าဖြစ်တယ်ဖြစ်တာလဲဖြစ်တာပေါ့ဖြစ်တဲ့ပုံကလည်းဖြစ်ကြတာပေါ့อ่าမဖြစ်တဲ့ဟာလည်းမဖြစ်ဘူးပေါ့အဲ့လိုမျိုးသတ်မှတ်တာကနံပါတ်3နံပါတ်4တတော်ရတဲ့အသေးပြီးသွားတဲ့အခါမှာဖြစ်တယ်လို့လည်းပြောလို့မရဘူးမဖြစ်ဘူးလို့လည်းပြောလို့မရဘူးအဲ့လိုမျိုးအနေထားလားဖြစ်သည်လဲမဟုတ်မဖြစ်သည်လဲမဟုတ်လား အမရာဝိကေပဆိုတဲ့အယူဝါဒရှိပါတယ်အဲ့လိုပုံစံမျိုးပဲအယူဝါဒဟာဖယောင်းရှင်ရွာတာလဲလို့သိချင်လို့မေးတာပါအဲ့တော့အရှင်နုလာဒ်အစင်းစားဖယောင်းရှင်ကဒါသူဓမ္မစကြာတွေပါတယ်ဟောတယ်မဂ်ကိလေဟောတယ်ဒုက္ခသစ္စာတွေပါတယ်ဟောအဲ့ဒါဒီဟာမျိုးနဲ့ပတ်သက်ပြီးသူကသိပ်မသိတဲ့ခါကျတော့အင်းသူကိုယ်တိုင်တတ္တဝါဆိုတာတန်တရားရှိဝိသေကိတာရှိဒိဋ္ဌိလည်းရှိတယ်တတ္တဝါအယူဆွဲရှိတာဖြစ်တဲ့ရောကြောင့်မလို့ဝိသေကိတာလည်းရှိတဲ့တန်တရားရှိတတ္တဝါဘယ်ကဖြစ်လဲသိပြီဖြစ်သလား သိပြီမဖြစ်ဘူးလားဒါတန်တဲ့ရပါပဲเนาะတန်တဲ့ရဆိုတာဒါဝီစီကိစ္စပါပဲတတဝနဲ့ခံလာတဲ့တရားဘို့ဒါဝီစီကိစ္စတန်တဲ့ရငါစီဖြစ်လိုက်လေလားမဖြစ်ဘူးလားဆိုတဲ့ပုံစံမျိုးတတဝအသေးပြီးရင်ဖြစ်မှာလားမဖြစ်တော့ဘူးလားဒါဝီစီကိစ္စအဲဝီစီကိစ္စရှိရင်ဒိဋ္ဌိလည်းရှိပါတယ်ဘာလို့ဆိုတော့တတဝဆိုတာကတကယ်ရှိတယ်လို့ဆွဲထားရင်အဲဒါဒိဋ္ဌိပါပဲဒီသုတ္တံကိုလေ့လာလိုက်တာပေါ်လာပါလိမ့်မယ်အဲသူကိုတိုင်းอ่ะမရှင်းရသေးတဲ့အတွက်ကြောင့်ဘို့လူဒါလေးလည်းမရှင်းမလင်းဖြစ်နေတော့ တပမပြေနိုင်ဘူးဗောလေအလွယ်ပြောရမယ်ဆိုရင်အရှင်ဥဒရာတာမပြေနိုင်အဲ့တော့စဉ်းစားလိုက်စဉ်းစားပြတော့တို့ကဘယ်လိုပြန်ပြောလို့ဆိုတော့ငါ့ရှင်တို့တဲ့ရောက်ကြမ်းမဖြစ်တဲ့မတို့ရဲ့ဆရာမျိုးစော်ခရားသည်တဲ့ပြည့်ညတ်သည်ရှိတော်တဲ့တတဝအသေးဒီမှနောက်လိုက်ဖြစ်သည်ဟု၍လကောင်းတတဝအသေးဒီမှနောက်နဲ့မဖြစ်ဟု၍လကောင်းတတဝသည်အသေးဒီမှနောက်နဲ့ဖြစ်လဲဖြစ်တယ်မဖြစ်လဲမဖြစ်ဟု၍လကောင်းတတဝသည်အသေးဒီမှနောက်နဲ့ဖြစ်သည်လဲမဟုတ်မဖြစ်သည်လဲမဟုတ်၍ဣလေးဌာနကိုကျင်ပြီးတော့မှပြည့်ညတ်တယ် เพราะฉะนั้นดูก็เมตตาพระเยอวยพรให้กากนนาไม่มีเรื่องจะหมูดีดีโหลမျိုးน่ะหมอบหูกันตัวโหลမျိုးว่าดีเล็กคู่ปုံซันတော့မဟုတ်ဘူးတက်တေးပြီးဖြစ်တယ်ရယ်လို့လည်းမဟုတ်သေးဘူးလေမဖြစ်ဘူးလို့လည်းမဟုတ်ဘူးဖြစ်တယ်အဲဘယ်လိုလုပ်ရဲ့ဒီအလေးခုကိုတော့သူတို့ရှောင်ပြီးတော့ပြင်ညတ်တယ်ဒီလေးခုမှာတပါတခြားပုံစံမျိုးနဲ့ပြင်ညတ်တယ်တော့တခြားပုံစံမျိုးနဲ့ပြင်ညတ်တယ်ဆိုတဲ့အခါကျတော့တတဝရှိတယ်ဆိုတဲ့အဓိပ္ပာယ်ထွက်တယ်သူပြလိုက်တဲ့အဖြေอ่ะတတဝရှိရင်လည်းတေးပြီးဖြစ်တဲ့ဟာဖြစ်တာလဲ အော်မဖြစ်တာလည်းမဟုတ်တခြားဒီမှာပါနေတဲ့ဒီလေးခုမှတခြားတခြားသောပုံစံမျိုးနဲ့မြတ်စွာဘုရားကပြညတ်တယ်ဆိုတဲ့အတိပ္ပယ်သူဖြေလိုက်တယ်အဲ့ဒါပါဤလေးဌာနကိုကျင့်ပြီးတော့မှပြညတ်တယ်တခြားပုံစံနဲ့ပြညတ်တယ်ဆိုတော့တတဝအယူဝါဒပါနေသေးတယ်အဲ့လိုပြောလိုက်တဲ့အခါကျတော့ provide တွေကအာဒီဂူရောကတော့ဒီဟန်းကတော့ရမ်းပြူတာမကြာသေးတဲ့သတင်းငယ်လေးဖြစ်ချင်းဖြစ်လိုက်မယ်မထေဖြစ်မယ်ဆိုရင်လေ မိုက်တို့မလေးမာသူပြထိလိမ့်မယ်ဆိုတော့ဘာနားမလဲဘုကသူတို့មေးរែមេគុននេះមិនဖြេနိုင်ដាលីတော့မသိဘူးล่ะប្រតបောမျိုးបើនេះမျိုးပြောပြီးတော့មកអជិននុរាដាကိုតាခုមកវឹកលាដែរកុររលី ਨੇ ឌូរដែរអឺមိုက်ទゥဆိုរဲសកលង ਨੇ វ៉ាថា ਨੇ ចេញប៉ពីមកថាត់ដွားចាថាត់ដွားតែកាលជារអជិនអនុរាដាសិនថាតែកាលជារអជិនអនុរាដាសិនថាឌីប្របាយនេះហាងហូនេះទេអលនមេបើលុဖြេអាចមិនលេមិនទីဘူး ဒီမွေးကုန်ရော်ဘလူပြေလို့စင်ရတော့မြတ်စွာဘုရားရဲ့ဇ가တိုင်းဆိုသူဘုရားပြောတိုင်းလိုပြောတာပေါ့မြတ်စွာဘုရားကိုလည်းသူเจ้าသူเจ้าပြောလာတဲ့တခြားမြတ်စွာဘုရားပြောနေတာတခြားသူလေမြတ်စွာဘုရားကိုဆွဆွဲရရောက်တယ်သူပြောင်းပြန်ဖြစ်နေရင်လေမြတ်စွာဘုရားဆွဆွဲရရောက်တယ်သူအဲ့ဒါလေးတော့လေအိတ်စိတ်လေးပဲရှိမြတ်စွာဘုရားမဟုတ်မဟုတ်မှမှဆွဆွဲပဲလဲရှိမလဲဒီဥစ္စာမှန်တဲ့ဘုရားရှင်ကဒီလိုဟောလို့သူကဒီလိုပြောရတာပါမှန်လို့မှန်မလဲသူပြေတဲ့အဖေကတရားအားလို့သာပြေတဲ့အဖေလေဖြစ်မလဲ မြေသောပြရဲ့ဝါရအမှုပါရမြေသောပြရဲ့အယူဝါဒနာကိုလိုက်ပြီးပြတဲ့အကြောင်းနဲ့တော့ကပြတဲ့အဖြစ်ဖြစ်မလဲအကက်ရဲမခံရမလဲအကြောင်းနဲ့တော့ကပြဆိုတော့အကက်ရဲမခံရတော့အနည်းငယ်များများပဲရှင့်အမဒီအဲ့လိုချန်စီပြတ်အဲ့လိုချန်စီချက်တော့မဖြစ်သေးပါဘူးဆိုဘုရားရှင်ကိုယ်တော်များကြီးဆိုတော့သွားတယ်သွားပြီးတော့မှအစွမ်းတော်တော်သူစီကိုလာပြီးတော့မှမေးကြတယ်မေးခွန်းတွေပြောတယ်သူမေးကြတယ်ဘရပိုက်တွေကမေးပါတယ်တတဝသည်ပြီးရင်ဖြစ်သလားတတဝသည်ပြီးရင်မဖြစ်တော့ဘူးလားတတဝသည်ပြီးတဲ့အခါမှာ ဖြစ်တဲ့အခါတွေကလည်းဖြစ်တယ်မဖြစ်တဲ့အခါတွေကလည်းမဖြစ်ဘူးအဲ့လိုမျိုးလားအဲတော့တတ္တဝါတွေကသေပြီးတဲ့အခါမှာဖြစ်တာလဲမဟုတ်ဘူးမဖြစ်တာလဲမဟုတ်ဘူးအဲ့လိုမျိုးလားမေးတဲ့အခါမှာ तू ကဘာလို့ပြောလိုက်လဲဆိုတော့ပြဿနာဒီလိုမျိုးမဟုတ်ဘဲနဲ့တခြားပုံစံမျိုးနဲ့ပြည့်ညတ်တယ်ဆိုပြီး तू ပြောလိုက်တယ်။အဲ့လိုပြောတဲ့အခါမှာ तू ကဒါခုမှဝတ်တဲ့ကုတော်လေးပဲဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်လေဘာနားမလဲတဲ့လူမိုက်ဖြစ်ရင်ဖြစ်မယ် तू ပြောပြီးတော့မောင်းမဲ့ပြီးထသွားကြတယ်အဲ့တော့ तू ကမေးတယ် तू မျက်စော့ဖျားအလိုချဖြည့်ချင်ပါလားဖြည့်တတ်ချင်ပါလားဆိုတဲ့ပုံစံနဲ့ မြတ်စွာဘုရားရဲ့ဇာတာတိုင်းဆိုသူဖြစ်မလဲအရະဘလို့ဖြင်းအဲ့အဖြေတွေရမြတ်စွာဘုရားဇာတာတိုင်းဆိုတဲ့ပုံဖြစ်မလဲမြတ်စွာဘုရားကိုမဆွဆွေးရလဲရောက်မလဲတရားအားလုံးသာဖြည့်တဲ့အဖြေတွေဖြစ်မလဲဘလို့ဖြင်းတော့မှန်မလဲပေါ့နော်သူဘယ်လိုသမေးလိုက်ပါလဲမြေတော်ဘုရားရှင်ကိုတော့မြတ်ကြီးတူရှင်းလားအာဒီကိုတော့ကသူကိုတိုင်းဟောကတတဝအယူမကင်းသေးဘူးဆိုတဲ့အခါကျတော့အဲ့တတဝအယူဖျောက်ဝေးပေါ့အတွက်ခန္ဓာ၅ပါးအပေါ်မှာအနိစ္စဒုက္ခအနတ္တဆိုတဲ့ဟောရစနစ်နဲ့ပြန်ဟောပါတယ်နော်ခန္ဓာ၅ပါးရှိ ကန nga ba baile so rupa khana vedana khana tinna khana tikkhana khana vijnana khana phawpyan khansa hmatta pyu pyin tiwin yin nga yin khana ma myauk de ya ara kya chiu ron mya kya tu me de anuradha tu pyan shin ya ba ba ta tatwa tatwa so sagaloun ne la ma ya ဘလို့ထင်သလဲရော့ရုပ်ကိုကြည်လိုက်ရော့ရုပ်ကမြဲသလားမမြဲဘူးလားရော့ရူပနဲ့အနိစ္စနဲ့မမြဲဘူးရုပ်လည်းအရည်ကြီးကြည်လိုက်တော့မမြဲမှာလေနော်အဲ့ဒီမှာမြင်ကုန်မြင်ပါဘီရုပ်ကမြဲလားမမြဲဘူးလားမမြဲဘူးအနိစ္စလေးပဲအဲ့မမြဲတဲ့ဟာလေးကိုမင်းချမ်းသာတယ်လို့ပြောမလားဒုက္ခလို့ပြောမလားဒုက္ခလို့ပြောမလားမမြဲရကဒုက္ခပေါ့မမြဲလည်းမမြဲဘူးဖြစ်လိုက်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 အခုပဲ အော်ရုပ်ရုပ်ရုပ်ဆိုရယ်သူနားတဲ့နည်းရုပ်နဲ့ကြည်ကြည်ဖြစ်နေရုပ်နဲ့ပြောပြကြပါအောင်ဆိုခါကလူအပ်ထေွားရယ်အဲ့ဒါသူမယဲလို့ပြောလို့မရဘူးဒါပရမတ်အနေနဲ့ပြောမယ်ဆိုလဲဒီမှာပူတဲ့ရုပ်လေးတွေရှိတယ်အေးတဲ့ရုပ်လေးတွေရှိတယ်ကြိလိုက်တယ်မမြဲနေဘူးဟောဒါမမြဲနေဘူးပဲမမြဲနေတဲ့တရားကိုးတယ်လို့ပြောရမလားမကောင်းလို့ပြောရမလားဒါဒုက္ခလို့ပဲပြောရမယ်အဆင်းရဲတယ်လို့ပဲပြောရမယ်အဲ့တော့အဲ့ဒီမမြဲလဲမမြဲကိုဆင်းရဲနေတဲ့အ usa ငါလို့ပြောလို့ရမလားမပြောလို့မရဘူးအနတ္တလို့ပဲပြောရ အတ္တလိုရှုခြင်းကတင့်မလားဆိုမသိဘူးဒါအတ္တလိုရှုလို့မသိတော့ဘူးရုပ်ကဒါဆိုရင်ဟုတ်ပြီနောက်တစ်ခုဆက်မြေပါတယ်ဝေဒနာခန္ဓာမှုလေးတွေကြီးခန္ဓာမှုလေးတွေရမင်းနေလားခန္ဓာမှုလေးအခုပဲကောင်းတယ်လို့ခံစားရတယ်အခုမကောင်းလို့ခံစားမမြဲနေဘူးဟုတ်တယ်အနိစ္စမမြဲဘူးမမြဲနေတဲ့တရားကိုဒါဒုက္ခလို့ပြောမလားဒုက္ခလို့ပြောမလားဆိုဒုက္ခလို့ပဲပြောရမယ်မမြဲလဲမမြဲဘူးဆင်းလဲဆင်းရဲနေတဲ့တရားကိုအတ္တလိုရှုလို့တင့်မလားဆိုမသိဘူးအဲဒါအနတ္တပဲဒီလိုသွားပါတယ်ဒီလိုမျိုးခန္ဓာ၅ပါးလုံးဝင်ပြပါတယ် နားလေအောင်ချုတ်လိုက်ပါပဲရုံးနေနာနေပဲချုတ်လိုက်ပါမယ်ဟောစိတ်ဒါဆိုနာနေနားလေလွယ်မှာဟောစိတ်ပေါ့เนาะတိနေတယ်တိနေတဲ့စိတ်စိတ်ကလေးကိုကြည့်လိုက်သူပြေတော့ချင်တဲ့စိတ်ကလေးပေါ်တယ်ထားလိုက်တောက်လိုက်မရှိတော့ဘူးတောက်ချင်တဲ့စိတ်မရှိအခုပဲထမင်းစားချင်တဲ့စိတ်ပေါ်တယ်စားပြီးမှရင်မရှိတော့ဘူးဒါအလွယ်ပြောတာပေါ့ဟောစိတ်လေးတွေကမြဲနေလားအတိလိုက်တယ်မမြဲဘူးသူအဲ့လိုပဲဖြစ်ရဘဝဉာဏ်စိတ်ကမြဲလားမမြဲဘူးအဲ့မမြဲဘူးဆိုရင်အဲ့ဒီဥစ္စာကိုဒုက္ခလို့ပြောမလားဒုက္ခလို့ပြောမလားမမြဲဘူးဆိုတော့ဒုက္ခလို့ပဲပြောရမှာပေါ့ အလားတည်းအိမ်မပြေလဲမပြေဒုက္ခလဲဖြစ်နေတဲ့တရားကိုအတ္တလို့ပြောမလားအနတ္တလို့ပြောမလားဟုတ်အဲ့ဒါဆိုရင်တော့အနတ္တလို့ပဲပြောရမှာပဲဒီကအာလောကိုအနေသာဒုက္ခအနတ္တနဲ့အပြည့်အစုံလမ်းမေးပါရဲ။ဟုတ်ပြီအရှင်ဥဒရာတာတို့လည်းရှင်းသွားပြီ။ရှင်းပြီးတော့မှရှင်းဥဒရာတာကိုဆက်မေးရဲ။ဥဒရာတာကဘုလိုတင်လဲမယုံမှတတ္တဝါလိုရှုသလား။ယောတတ္တဝါလား။ရှင်မတော်ဘာတခြားအုပ်ဆာတကခုခုတတ္တဝါလိုရှုလား။ စေသားကြည်လာယုတ်ကြီးကတတဝါကြီးလားယုတ်ကြီးကတတဝါကြီးလားဆိုယုတ်ကြီးကတတဝါကြီးဆိုယုတ်ကတူမတူလေတဲ့ဥစ္စာယုတ်ကငငယ်တော့ကတမျိုးအကြီးလာတော့တမျိုးအတအွေကြီးချင်းလေတမျိုးဆိုတော့ဘလို့လဲတတဝါလို့ပြောဟိုကပုံစံတမျိုးပြောနောက်သိလဲသိတယ်ဆိုဘလို့ပြောရခက်ဒါပြည့်ညတ်နေပြောစီပရမတ်ကပြောမှဆိုတော့သူသောတာကြတဲ့ရှင်းပြီးသားအနိစ္စဒုက္ခအနတ္တာရှင်းသားပြီးသားဆိုတော့သူကဒါတန့်ပြိနေ ကျ example, it, that, ောကတတဝလာမဟုတ်ဘူးတတဝလည်းမရှိဘူးရုပ်တရအောင်ဒါဆိုရင်မင်းပြောအောင်နဲ့ရုပ်မှတဘာတခြားဟာတတဝလာတဲ့တခြားဟာတတဝလာဆိုဒီမှာမြင်နေရတဲ့အဥသာဒါဒါရုပ်မှရုပ်ကိုဖယ်လိုက်ရင်တခြားဟာဘာဘာဦးတတဝလာလို့ဘလို့လို့တော့ပြောလို့ရမှာမဟုတ်ဘူးတဲ့အဲ့ဒါရုပ်မှတော့တခြားဟာတော့တတဝလာလို့မရှိဘူးအဲ့လိုပဲခဏငါပဲလုံပေးတယ်လွယ်အောင်ရုံနေနေပဲထားကြပါစို့ကဲနံအတတဝလာစိတ်ရအတတဝလာစိတ်ရအတတဝလာဆိုအခုကဲ စားကျင်တဲ့စိတ်လေးပေါ်တယ်။အဲဒီစားကျင်တဲ့စိတ်ကတတ္တဝါစားကျင်တဲ့စိတ်ပျောက်သွားရင်တတ္တဝါပျောက်သွားမှာပေါ့။မဟုတ်ဘူး။စားကျင်တဲ့စိတ်ပြီးမှယက်ယက်ယက်နေဟင်းခတ်မယ်ခတ်ကျင်တဲ့စိတ်။အဲ့ဒါဆိုတော့အဲ့ဒီစိတ်တွေကအခုဖြစ်လိုက်ပြက်လိုက်ဆိုတတ္တဝါလို့ဘလို့မပြောလို့မရ။ဟုတ်ပြီအဲ့ဒီစိတ်တွေဖယ်လိုက်။အဲ့ဒီရုပ်တွေဖယ်လိုက်။အဲ့ခန္ဓာငါးပါးကိုဖယ်လိုက်။ဟုတ်ဖယ်ရှင်းပို့တော့အများကြီးကတဆင်ချင်းစီမိတာပါနော်။ရုပ်ကတတ္တဝါလား။ရုပ်แท้မှာတတ္တဝါရှိလား။တတ္တဝါရုပ်ကတတ္တဝါလို့ပြောတာလား။ အဲ့ဒီရုပ်ထည်ကနေတတ္တဝပေါက်လာတာလားရုပ်မှာတတ္တဝခိုးနေတာလားအဲ့လိုမျိုးမျိုးပဲဖက်ပတ်ပြီးတော့မေးပါရယ်ဒါလိုမေးတဲ့ပုံစံလေးမျိုးလောက်ရှိပါအဲ့တော့မဟုတ်ဘူးပဲဖြစ်ရမပြရုပ်ရုပ်မှာတဘာတတ္တဝလားအဲ့လိုပဲမဟုတ်ဘူးပဲဖြစ်ရနောက်ဘက်ခန္ဓာ၅ပါးလုံးချုပ်လိုက်တာပေါ့နော်ဟိုခန္ဓာ၅ပါးဟာဒီတဘာချင်းတဘာချင်းတဘာမျိုးစိတ်ကတတ္တဝလားစိတ်ကတတ္တဝမဟုတ်စိတ်တွေကနေတတ္တဝကစိတ်မှာတတ္တဝဖြစ်နေတာလားစိတ်ကတတ္တဝလားတတ္တဝ၌စိတ်ရှိနေတာလားအာဘလိုပဲမေးမေးဘလိုပဲပြောပြောပြောလို့မရတော့ဒါဆိုရင်တတ္တဝတခြားလားစိတ်ကတခြားလားဘယ်လိုလာတော့မလဲနောက်ဆုံးကြတော့ Rồi. ວິນຍານວິນຍານໂຕະລະວາລຸຊ in so, ູດາບໍ່ຊູ.ດີມາກາກໍອະປົ້ມມາດີຈະລະຈະລະກະဟိုເຊົ່ງລະລະບໍເນາະຂະນະຕະບາແຈຊີໂອອະລຸໄປແຫຼະແຫຼະປັດໄປອະຍຸຍຸແມເດວິນຍານມາຕະບາສັ່ງມາຕະບາຈະຫາໂຕະລະວາລຸຊູເນີດາບໍ່ຮູ້.ປີ້ອະຄາຈາຫຍັງແຫຼະໄອວິນຍານຫຍາຕະຕະວາລະອະລຸແຫຼະບໍ່ຊູ.ຈາກສຸຍດີຕະຕະວາສໍດາຍົກບໍ່ຊິບໍ່ເວທະນາບໍ່ຊິບໍ່ຕິຍາບໍ່ຊິບໍ່ ဒါတတ္တဝါဆိုတဲ့ဟာကြီးကဒီအခဏငါးပါးမရှိနေဘူးအဲ့လိုမျိုးမင်းကပြောမင်းကရှုပ်နေတာလားအဲ့လိုတခြားစီပြန်ခွဲတယ်တခြားစီပြန်ခွဲလိုက်တော့အဲ့လိုလည်းပြောလို့မရအောင်လေဒီခန္ဓာငါးပါးအပေါအဆုအနေမှာပြဉ္ညာယုတ်ကြီးးကနေပါတတ္တဝါကလိုခေါ်နေကြတာဆိုတော့အဲ့လိုပြောလို့ကမရအောင်ဒီယုတ်ဖယ်လိုက်ဝေဒနာဖယ်လိုက်ဒီယုတ်ဖယ်လိုက်မယ်ဝေဒနာဖယ်လိုက်မယ်သင်ညာဖယ်လိုက်မယ်သင်္ခါရဖယ်လိုက်မယ်ဝိညာဉ်ဖယ်လိုက်မယ်ဒါဒါအဲ့အဖဖယ်ထားလိုက်တတ္တဝါအဲ့လိုဖယ်ထားလိုက်လဲတတ္တဝါပြောလို့ကမရပြန် โยเวทนาติญญาติงคาระวินเยဒါดิဖ ेयर ทားရရင်လဲတတ္တဝမဟုတ်အဲတခုချင်းစီရာဟောတတ္တဝလာမေးပြန်တော့လဲတခုချင်းစီရာလဲမဟုတ်ဒီဟာဒီပေါင်းထားတာလားလဲမဟုတ်ပြန်အဲ့တော့ဟိုပြည့်ညက်ကအဲ့လိုအသေးစိတ်ဝေဖန်လိုက်တော့ပြောက်သွားတော့ဒါတော်တော်လေးသူဖြေရတာกว่าじゃတော့ तू ก็လဲအချိန်မှာဒါတရားတွေထိုးထွင်းသိပြီးတော့နားလည်နေပြီဗောလေရတယ် तू ก็လည်းရှင်းသွားပြီဗောလေ အမရှိပါဦးခင်ဗျာမရှိပါဦးခင်ဗျာသူများဖြည့်ရပြည့်ပြီးတဲ့ခါကျတော့မမအနုရာဒာဣမြတ်မဘောက၌ပင်အမှန်အပြည့်ဟုတ်အပြည့်ဟောတာသစ္စာနဲ့ပြောပြီနော်တထတော်သစ္စာတော်ဆတ်စီရပြီအမှန်အပြည့်ဟုတ်အပြည့်တတဝဟုမရအပ်ပါပဲလျက်ဟုတ်အမှန်အပြည့်ဆိုတတဝမရအပ်ဘူးကြည့်စကားကိုခင်ဗျာရှင်ကိုတော်မြတ်ကြီးအဒီတုတ်တံပါပါဠိတော်ထဲမှာတိုက်ရိုက်ပါပါဗမလိုပါဠိတော်ကိုကရလဲဆိုတဲ့ခါကျတော့ အမအနောက်နိုင်ငံကအမေရိကန်တို့ဘားတို့ကနေဗုဒ္ဓဆာပေတွေကိုသင်ကြားလာတဲ့ပုံကိုယ်တွေကဒါဘာသာပြန်တဲ့ပဲသင်လာတာဖြစ်တဲ့အတွက်အထကရာတွေဘားတွေကတို့ကလက်မခံအောင်လက်မခံအောင်အထကရာတန်းမှာတော့ဥဒ္ဒတိမတ်ထဲမှာဆိုတော့နပက္ကောဝါဒေဝဝါပြမ္မာဝါနတ္တိဆိုတဲ့စာကြောင်းလေးနဲ့တိုက်ရိုက်ရှိတယ်။ဒါပေမဲ့အိဆာသားတွေတို့ကလက်မခံတဲ့အခါကျတော့ဘုရားရှင်ကတတ္တဝါမရှိဘူးလို့တိုက်ရိုက်ခေါ်လာတာရှိသလားဘယ်လိုမျိုးတွေမေးလိမ့်မေးတတ်ရှိလဲအဲအဲ့ဒါဒီဒိဋ္ဌတန်ကိုထောက်ဆလိုက်ရင်ဒီဒိဋ္ဌတန်မှာ ဟုတ်ဟာပြအမှန်အဖျက်တတ္တဝဟုမရအပ်ပါပဲလျှို့ရဆိုတဲ့ကလုံးကပါနေပါလား။တော့တတ္တဝဟုအခုအပံအဖျက်မရှိဘူးတစ္ဆာအဖျက်မရှိဘူးပရမတ်အဖျက်မရှိဘူး။ဒီမှာပြန်ကြည့်ပြောခုနကမိကုန်ညိလေသွားပြီ။ညိလေသွားတာကတတ္တဝမရှိဘူးခန္ဓာ၅ပါးပဲရှိပြီဖြစ်တာနဲ့ပြတ်တာတည်းရှိတယ်ဆိုတာအဖျက်ပေါ်နေတာ။အဲ့လိုပေါ်လာတဲ့ခါကျတော့အရှင်အနုလာဒ်ကိုပြန်မေးတယ်။မဲပါတဲ့သန္တာရာမပြေခဲ့တဲ့ပရပိုက်တွေမိတာတတ္တဝတည်ပြီးတဲ့နောက်မှဖြစ်တယ် ပြည့်လ गाऊ မဖြစ်ဘူးပြည့်လ गाऊ ဖြစ်လဲဖြစ်တယ်မဖြစ်ဘူးပြည့်လ गाऊ တော်တော်သေပြီနောက်၌ဖြစ်သည်လဲမှုမဖြစ်သည်လဲမှုအဲ့လိုမျိုးကနေဣလိဌာနကိုကျင်းပြီးတော့မြတ်စွာဘုရားပြည့်ညတ်တယ်လို့သင်ဖြေခဲ့ခြင်းဟာတင့်လျော်ပါမည်လားဆိုတော့တော်တော်မပယ်ဘဲ ਨੇ ဒီဥစ္စာမှာတပါမဟုတ်လားဒီဥစ္စာဆိုဒီမှာခုနကမေကုန်ရှိတယ်ဒီဥစ္စာမှာတပါတခြားပုံစံနဲ့ပြည့်ညတ်ထားတယ်အဲ့လိုသူဖြေခဲ့တယ်အဲ့လိုဖြေခဲ့တယ်ဆိုတော့တော်တော်ဟို တို့ပဲရှားတော့တတောကိုလက်ခံတာတတောကိုလက်ခံထားပြီးတော့ဖြည်ထားတယ်ဆိုတော့တတောကဘလို့ပုံစံမျိုးလေးနဲ့ဒီဟာမျိုးတော့မဟုတ်တခြားပုံစံမျိုးလေးနဲ့ဆိုဖြည်ထားဖြစ်တယ်အတူဖြည်ရမသိမ့်လျော်ဘူးဆိုတော့ဖြည်ထွက်သွားတယ်အဲခါကျတော့သူကဒီချင်းချင်းပါတော့တရားကြပြီးသွားပြီနားလည်ပြီးသွားပြီဆိုတော့မသိမ့်လျော်ပါဖ ያ ဘာပြောလဲနောက်ဆုံးမှာမျက်စောပြချင်းကုလားမျိုးချင်းအနှစ်ချောက်တယ်အနုရာတာကောင်းပြီဆိုတော့ကောင်းပြီဆိုတော့ငါဒီရှိကဖြစ်စီယခုဖြစ်စီဒုက္ခကို၎င်းဒုက္ခချောက်ရနှိပ်မှန်ကို၎င်းပြင့်ဉဲ့ဤ တို့ပြင်ညတ်ထားတာတတ်မှတ်တာဒါပဲအဲ့လိုပြောရင်တော့မှန်တယ်မြတ်စွာဘုရားရဲ့ဟောတာကိုလိုက်ပြီးပြောတာပဲဒုက္ခရှိတယ်ပါဠိဘာသာနဲ့ဆိုရင်ဒုက္ခင်းဆဒုက္ခစေဝပညာပင်ပြီဒုက္ခတ္တသအနိရောဓင်ဆဒုက္ခအနိရောဓဒုက္ခချုပ်ရအောင်ပြင်ညတ်တယ်အဲ့တော့ဖွင့်လိုက်တဲ့ခါမှာဒုက္ခဒါအထာကရာဗောနောဒီဥစ္စာအထာကရာအပေါ်ဟာပါဠိရောပါဒုက္ခကိုပြင်ညတ်မယ်ဆိုရင်တဲ့ဒုက္ခဆိုတာဒုက္ခသစ္စာကိုပြောတာပေါ့နော် အဲ့တော့ပဉ္စျာပြမယ်ဆိုတော့သမုဒရာသစ္စာကိုလည်းပါသွားပြီဒီဒုက္ခဖြစ်ကြအောင်ဒုက္ခဘာကြောင့်ဖြစ်နေလဲဆိုသမုဒရာကြောင့်ဖြစ်တယ်အဲ့ဒါလည်းပဉ္စျာပြတာဖြစ်သွားမယ်အနိယောဒအနိယောဒသာအနိယောဒသစ္စာကိုပြောတာအနိယောဒသစ္စာကိုပြောပြီးဆိုကြတာမက္ကသစ္စာလည်းပါပြီးပြီသစ္စာလေးပါပါသွားတာပေါ့အဲ့တော့မြတ်စွာဘုရားရှင်ပဉ္စျာတာအပါလဲဒုက္ခကိုပဉ္စျာတယ်ဒုက္ခချုပ်ရာနိဗ္ဗာန်ကိုပဉ္စျာတယ်မြတ်မပြမဆိုရင်တော့အရာရောက်ပါထဲပြီးတော့ရေးပါတယ်ငါစီဒုက္ခကို၎င်းဒုက္ခချုပ်ရာနိဗ္ဗာန်ကို၎င်းသခွေစားကဲပဉ္စျာ၏ တူပဉ္စညာရတာဒုက္ခနဲ့ဒုက္ခချုပ်ရာကိုပြည့်ညတ်တယ်ဒီလိုပဲပြောပါလားအဲ့တော့အရာကိုထာဂရတည်လိုက်တဲ့အခါမှာဒုက္ခကဘာလဲဒုက္ခသစ္စာဒုက္ခဖြစ်ကြောင်းသည့်တမှုရိယသစ္စာဒုက္ခချုပ်တာကဘာလဲနိဗ္ဗာန်နိဗ္ဗာန်ရိယသစ္စာနိဗ္ဗာန်ရောက်ကြောင်းနိဗ္ဗာန်ရောက်ကြောင်းရောက်ကြောင်းဆိုတာကဖြစ်စေတာမဟုတ်ဘူးနော်ပို့ပေးတာရောက်အောင်ပို့ပေးတာနော်ရိယသစ္စာကိုဖြစ်စေတတ်တဲ့အကြောင်းမရှိဘူး तू ကတော့ဟိုပြုပြင်ပြပေါ်တဲ့တရားမျိုးမဟုတ်တဲ့အတွက်ကြောင့်ဘုလို့ထိုင်မြဲတဲ့တရားဖြစ်တဲ့ကြောင့် तू ကတော့ တို့ဖြစ်စေတဲ့တရားမရှိဘူးရောက်အောင်ပဲပို့ပေးတာဘုရားပို့ပေးတယ်ဆိုမက္ကသစ္စာပို့ပေးတယ်တာဆိုပြန်ပြီးတော့ခြုံချအောင်ဆိုအဲ့တော့ပြန်ပြီးတော့မှကြည့်ရအောင်ပရိသတ်သမုပ္ပံနီးနဲ့ကြည့်လိုက်မယ်ပရိသတ်သမုပ္ပံနီးနဲ့ကြည့်လိုက်တဲ့အခါမှာပထမအนุလုံပါဠိနီးနဲ့ကြည့်မယ်အนุလုံအนุလုံပါဆိုအစဉ်တိုင်းလိုက်သွားပါပေါ့ပရိသတ်ဖြစ်ရင်သင်္ခါရဖြစ်မယ်သင်္ခါရဖြစ်ဝင်ဖြစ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 ်သွားတယ်ပါဠိဖြစ်သွားတယ်လို့နိဂုံးချုပ်ပြီးကြည့်လိုက်တဲ့အခါကျတော့ဒုက္ခဖြစ်သွားတာပဲဒုက္ခခန္ဓာတ္တသမှုရဟောသည်ဒုက္ခအဆုဖြစ်တယ်ဒုက္ခဖြစ်သွားတယ် 那ปฏิหลงบาลีတော့ปฏิหลงဆိုတာ བྱ ောင်းပြန် བྱ ောင်းပြန်ဗျာကသူကဟိုအချုတ်တဲ့ပฏิหลงပါနော်ခွေးစားချုပ်တင်ခါးချုပ်တယ်တင်ခါးချုပ်ဝဉဉာချုပ်တယ်ဝဉဉာချုပ်ရယ်နာယုတ်ချုပ်တယ်အဲ့လိုချုပ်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 သွားတယ်ဘာဒီများချုပ်သွားတာလဲအေဝမေတတကေဝလတဒုက္ခခန္ဓာတ္တနိရောဓဟောတိဩလဆတ်တတော့ဒုက္ခချုပ်သွားတာပဲဒုက္ခချုပ်တယ်ဆိုတာနိဗ္ဗာန်ပါဒါဆိုရင်ဒုတိယပฏิหลงပါဠိမှာဒုက္ခဒုက္ခတ္တနိရောဓဆိုတာနိဗ္ဗာန်ကိုညွှန်းပါတယ်ဒါကြောင့်မိုးကုတ်ဆရာတော်ဘရားကြီးက ในบัญหอบีဆိုอย่างปริสะตะมอบปัดเหลบ่งเป็ดป่งဆိုอีกนะขุตัวบาระเหล่ได้เหล่ได้ปုံซันอนุโลมอนุโลมวะเนาะเป็ดตอดตัวได้เป็ดได้ฉุบตัวนะบ่เนาะเป็ดป่งเป็ดป่งตัวฉุบป่งပြောได้บะเป็ดฉุบได้ဆိုอย่างเนาะဒီမှာบัจ้าဒီမှာมัดဝင်มัดဝင်ป่งนี่แหละไอ้ชื่อติงเกงตามาญาดาบะขอเก็บไปบ่าต่อซื้อดาทุกข์ทุกข์ฉุบยาในบัญญ์พระရှင်เนี่ยปัญญาตาก็ทุกข์อุปปัญญาตาได้ทุกข์ฉุบยาอุปปัญญาตาได้ไอ้หลိုอยู่ပြောเองเนาะเมศรพระองค์ ဆေ so so a, am e ာ oun, an, ့ဆ so so ွ so so ဲရမရဘူးအမှန်ပြ e. ောရရောက်တယ်ကျန်တဲ့ပုံစံမျိုးတွေဆိုရင်တော့တနည်းတဖုံနဲ့ဆော့ဆွဲရရောက်တယ်ဆိုတဲ့အဓိပ္ပာယ်ဟာအနုရာဓသုတ်တံမှာထွက်လာပါပဲဒီနေ့တော့ဒီလောက်ပါပဲ